ပရိသတ်များအားလုံးမင်္ဂလာပါရှင်ဆယ်လီဝါချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ဆယ်လီရွေးသတင်းတွေကိုစတင်တင်ဆက်ပြီးတော့မှာဖြစ်ပါတယ်ရှင်ဒီကနေ့ပရိသတ်ကြီးအတွက်တင်ဆက်ပေးခြင်းနဲ့ကြောင်းရလီကတော့ကျွန်တော်တို့ငယ်စဉ်ကယူသူစွာတခေတ်ထားခဲ့ဘူးတဲ့ကြောင်းသူထုံးနဲ့ဘဝလွယ်အကြောင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်အမေကျွန်တော်ကြောင်းသားတော်မယ်လွယ်အိတ်ထ
ကျွန်တော်တို့ငငယ်ကကြော်သူထုံးဆိုပြီးတခေဖြစ်ခဲ့ဘူးပါတယ်ကျွန်တော်အလဲတဲ့1950ရှစ်ဆက်ရှစ်ရောက်တော့လွဲတွေရဲ့ရေးစီကြောင်းတဆစ်ချိုးပြောင်းလဲခဲ့တယ်လို့ဆိုနိုင်ပါတယ်ကချင်လွဲအင်းနဲ့အင်းလေးနိုင်လွန်တို့အိတ်ရှိခဲ့ရာကစီလွန်ရှိနေရဲ့လှုပ်ထားတဲ့စီလွန်လွဲအိတ်ဆိုတာပေါ်လာပါတယ်အရင်ကလွဲအိတ်တွေဟာလိုင်းစင်ဒီဇိုင်းမရှိခဲ့ပေမဲ့စီလွန်လွဲအိတ်တွေ
Chavare, Silonway to a tutel Jena Siamalue, Sigamani Yayake Chavare, Jodu, Sodu, Shang, Yeang, Joy, Ansari Kipjamina alone, Silonway to Rebi Yokchenyaka Chavare, Mina Jodu Garo, Rayon de Macau, Ray Gang or Tommy Yokchenyapare, Eddie K. Lungeri Tamaro, Jodu Tong Sobi Yiban Savare, T. Amyakevare, Pasopole Kato do wicked at Fashion Ball. ซีลอนล้วยจุยเนี่ยไม่ใช่มะนาวมาปอลาราก็บวบล้วยจุยဖြစ်ပါတယ်ဘဘွားล้วยအိတ်ကိုတော့ចောင်းသူတွေပဲလွှဲချပြီးចောင်းသားတွေတော့မလွှဲချပါဘူးဘဘွားล้วยအိတ်จุยမှာပန်းဝဲပုံဒီဇိုင်းတွေပုံမော့ထားတော့ចောင်းသားတွေလည်းတိတ်မလွှဲရဲ့ချဘူးလीမိတန်းသူစင်မာဦးခိုင်ခင်ဦးစားရမင်းသမီးတွေတက်ကတော့ចောင်းသူစဝင်ငန်းတွေတယောက်ဆောင်နေခါဘဘွားล้วยအိတ်ကြီးတွေလွှဲခဲ့ချပါတယ်အဲ့ဒီချိန်1950 တက္ကသိုလ်ချောင်းသူတွေကရှိုင်းကြီးပွားပွားကြီးတွေနဲ့ထမင်းကိုရှေ့တလုံးသားတွေပေါ်အောင်တို့တို့ဝိစပင်းရှိဖားရရှာပြီးဘဘွားတွေအိတ်လွဲတဲ့ဖက်ရှင်ခေတ်စားခဲ့ပါတယ်တကယ်လဲကြည်လို့လှကြပါတယ်အမေတွေကတော့လုံကြီးတို့တို့ဝိတဲ့ပုံကိုတိတ်ပွင့်မကြောက်စိုက်သွားမလို့လားလို့အငေါ်တူးခဲ့ကြပါတယ်မောင်ဦးရေ2018နိုဝင်ဘာလထုတ်မော်ဂွန်မဂဇင်းအမှန်50ကိုစာမမှာထုံထုတ်ဖော်ပြတင်ဆက်ပေးလိုက်